အားလုံးခရစ်တော်၌မင်္ဂလာပါ။တရားတော်မနက်ခင်းမှာဘုရားသခင်ရဲ့တန်ရှင်းမြင့်မြတ်တော်တရားသီတနာကိုနားထောင်ဖို့ယင်အားလုံးကိုဖိတ်ခေါ်ချင်ပါတယ်။အားလုံးကိုလည်းယေရှုနာမနဲ့ကောင်းချီးပေးပါရယ်။အဦးဆုံးသူတို့ကဆုတောင်းကြရအောင်။တန်ရှင်းမြင့်မြတ်ဆောင်လင်ရဲ့တရားမြတ်ကိုချစ်တော်မူတော်ဖခင်ယေရှုတင်နေ။တညာတာလုံးအိပ်ဆက်ပြီးပြီးမနက်မှလည်းနေ့တစ်ကိုခံစားခွင့်ရတဲ့အတွက်ယေရှုတင်နေ။ဒါတွေမကပါဘူး။ဒီကနေ့မနက်မှလည်းဖယားသခင်ရဲ့အသက်ရှင်တော်နှုတ်ကပတ်တော်ကိုကြားနာခွင့်ရတဲ့အတွက်ကျေးဇူးတင်နေ။ဒီကနေ့ဟောကြားမဲ့သူရောကြားနာတဲ့သူရောတည်တည်ပေါ်မှာတန်ရှင်တော်ဝိညာဉ်တော်အလုံးလုံးလေးအသက်တာမှာတည်ဆောက်เสียဖြစ်စေတော်မူပါ။ယေရှုနာမအားဖြင့်စက္ကန့်အနှံဆုတောင်းကြပါလိမ့်ဖဖယား။အာမင်။ဒီကနေ့မနေ့အားလုံးနဲ့အတူတကွဝေငှချင်တဲ့တရားဒေသနာလေးကတော့အကောင်းဆုံးပေးဖို့အလိုတော်ကိုတည်ပါဆိုတဲ့ခေါင်းစဉ်လေးပဲဖြစ်ပါတယ်။အခြေပြုကျမ်းဟာဆိုလို့ရှိရင်မိခာအနာဂတိကျမ်းအခန်းကြီး6အငယ်10ဖြစ်ပါလေအချင်းလူကောင်းတော်လမ်းကိုပြတော်မူပြီးတရားသဖြင့်ပြုခြင်းဂိူနာကိုနစ်သက်ခြင်းတင်းဘုရားသခင်ရှိတော်၌နှိမ်ချသောစိတ်နှင့်ကြင့်နေခြင်းမှတပါအဘယ်ပူဇော်တကားကိုထောင်ရဘုရားတောင်းတော်မူသနည်းတခါတုန်းကတဲ့အယုံတကောင်ဟာမနှစောစောမြစ်စီမြည်ရေကိုတွားပြီးတော့ငါးတွားများပါတဲ့တဏီကုံထိုင်များပြီးမဲ့ငါးတကောင်မှမရပါဘူးနောက်တည့်ရက်မှာလဲဒုတိယအကြိမ်ပြန်လာများပြန်တယ်ဒီအကြိမ်မှာလဲတဏီကုံတကောင်မှမရပါဘူးတဲ့ဒါပေမဲ့ယုံကတော့စိတ်တက်မကြဘူးတတိယအကြိမ်တတိယမြက်ရောက်တတိယရက်မှာမနဲ့စောစောထပြီးမှမြည်ရေစီလျှောက်လာခဲ့ပါတယ်တဲ့ရောက်တာနဲ့ငါးများတန်ချမယ်လို့တော့ငါးကြီးတကောင်ဘွားကနဲ့ပေါ်လာပြီးမှဘယ်လိုပြောလဲဆိုရင်ဟဲ့ယုံတုံးယုံအနောက်တစ်ခါမုံလာဥနီနဲ့ဒီမှာငါးထက်လာများကြီးမင်းကငါတခါတည်းရေတည်းဆွေးချခဲ့မယ်လို့ပြောခဲ့ပါတယ်တဲ့ဆိုတော့ချက်တော်ညီကိုမောင်နှမမိတ်ဆွေများတို့ဒီပုံပြင်လေးအားဖြင့်ဘာကိုတီးရတယ်လဲများစွာတော့အားဖြင့်ကျွန်တော်တို့ဟာပေးနေတဲ့အရာတွေကကိုပေးခြင်းတဲ့အရာတွေဒါဖြစ်ပြီးတော့မှတစ်ဖက်သားလိုလားနေခြင်းမဟုတ်ပါဘူးကို့အလိုနဲ့သူတို့ဘာကိုပေးဆက်နေတာဟာတန်ဖိုးမရှိပါဘူးကိုချစ်တဲ့သူကိုကိုအကောင်းဆုံးထင်ထားတဲ့အရာတွေထက်သူအကောင်းဆုံးလို့ခံယူထားတာကိုပေးမှတန်ဖိုးရှိပါလိမ့်မယ်ထို့အတူပဲဖယားသခင်ကိုချစ်တော်ယုံကြည်သူများကို့တဘောဖြစ်ကောင်းတယ်ထင်နေတဲ့အရာကိုပေးတာထက်ဖယားသခင်အမြင်တွေကကောင်းတယ်လို့ဆိုထားတဲ့အရာများကိုတာ၍ဦးစားပေးလှုပ်ဆောင်တင့်ပါပေးတယ်။ဆိုတော့ဖယားသခင်ကကောင်းတယ်လို့ပြောထားတဲ့သူ့အလိုတော်ကိုတည်ဖို့ရန်အတွက်ဘယ်လိုလုပ်မလဲဘယ်လိုပေးမလဲ။တမာကျင်းစာဖတ်ရှုဖို့ရန်လိုအပ်ပါတယ်။တမာကျင်းစာဖတ်ရှုမှပဲဖယားသခင်နှစ်သက်တော်မူသောအရာတွေကိုတင်သိနိုင်ပါလိမ့်မယ်။ဥမာကိုချစ်သူကိုသူဘာကြိုက်တယ်လဲဆိုတော့ဟောကိုသူ့ကိုကိုယ်တိုင်မင်းမြဲရတယ်လို့ဖယားသခင်ဘာအလိုရှိတယ်လဲဘာနှစ်သက်တယ်လဲဆိုတော့ဟာကိုတမာကျင်းစာဖတ်ရပါလိမ့်မယ်ဆိုတော့တမာကျင်းစာထဲမှာဖယားသခင်နှစ်သက်တော်မူတော့အရာအများကြီးဖော်ပြထားတဲ့ထဲကနေဒီကနေ့မနေ့အချက်၃ချက်ကိုကျွန်တော်ဖော်ပြချင်ပါတယ်ပထမအဦးဆုံးနံပါတ်၁တစ်ချက်အနေနဲ့မိခာအနာဂတိကျမ်းအခန်းကြီး6အငယ်ရှင်းမှာဖော်ပြထားတဲ့အတိုင်းပထမအဦးဆုံးတစ်ချက်အနေနဲ့တရားသဖြင့်ပြုခြင်းကိုပြောပြခြင်းပါတယ်။ဘုရားသခင်နှစ်သက်တော်မူသောအရာ၃မျိုးထဲကပထမတစ်မျိုးကတရားသဖြင့်ပြုခြင်းပဲဖြစ်ပါတယ်။တရားသဖြင့်ပြုခြင်းဆိုတာဘုရားသခင်ရဲ့ဖြောင့်မတ်ခြင်းကိုရည်ညွှန်းပါတယ်။ယုံကြည်သူတွေပေါ်မှာဘုရားရှိစေခြင်းသာဒီဖြောင့်မတ်ခြင်းတရားပါ။ယနေ့မျက်မှောက်ခေတ်ကာလမှာတရားသဖြင့်ပြုခြင်းအမှုဟာအင်မတန်ရှားပါးတော်ပါပြီ။စကားပုံတစ်ခုအရအမှန်တရားဟာငွေကိုငွေနဲ့တွေ့ဆုံမိတိုင်းခေါင်းငိမ့်သွားစမြဲဆိုတဲ့အတိုင်းဖြစ်နေပါပြီ။ဒါကြောင့်ဒီလိုခေတ်ကာလမှာယုံကြည်သူသားသမီးတွေဟာအမှန်အမားကိုတေချာနားလည်စွာပိုင်းခြားပြီးအမှန်တရားဖတ်မှမာမာရက်တည်ဖို့အင်မတန်အရေးကြီးလာပါပြီ။ဒါပေမဲ့တစ်ခုတော့တတိထားရမှာကမိမိကန်ဆောင်ထားတဲ့ဒီအမှန်တရားဟာလောကီလူသားတွေခံယူထားတဲ့အမှန်တရားမဟုတ်ပဲတမာကျင်းစာထဲကသတ်မှတ်ပေးထားတဲ့ဖယားတရားသဖြင့်ပြုခြင်းအမှုအလုံးစုံကိုစံချိန်အဖြစ်ထားတင်ပါပေတယ်။ဒါဟာဖယားသခင်နှစ်သက်တော်မူသောလှုပ်ရက်တရားသဖြင့်ပြုခြင်းပဲဖြစ်ပါတယ်။ဆိုတော့ဒုတိယတစ်ချက်ကိုကျွန်တော်တို့အတူတူကစင်ချင်အောင်မေ့ကြပါစို့
ဒုတိယချက်ဘုရားသခင်နှစ်သက်သောအရာဟာဂိယုနာကိုနှစ်သက်ခြင်းပဲဖြစ်ပါတယ်ဂိယုနာဆိုတာဘာလဲစာနာနားလည်ပေးနိုင်တဲ့မေတ္တာစိတ်ထားပါယုံကြည်သူဘုရားသားတပည့်တိုင်းကိုဘုရားရှိစေခြင်းတဲ့စိတ်သက်ဟာဂိယုနာကိုနှစ်သက်ခြင်းပါပဲအားနည်းတဲ့သူကိုဖေးမကူညီမယ်မိဘမဲ့မရှိစင်ရဲသားများနဲ့ဘိုးဘွားများကိုကြွေးမွေးမယ်အပြစ်ကြောင့်စင်ရင်ခံရသူတွေကိုလည်းဂိယုနာထားစင်ရင်မယ်ဒါပေမဲ့ဒီလောက်ရက်တွေလုံနေတဲ့အခါတိုင်းမှာတစ်ချိန်တည်းမှာတရားသဖြင့်ပြုရမှာဖြစ်တယ်။အကူကြီးလိုအပ်နေတဲ့သူအားလုံးကိုဥပိ္ပခာမပြုထားပဲကူညီခြင်းဟာဂိယုနာကိုနှစ်သက်ခြင်းပါပဲညီကိုမောင်တို့မတို့အထူးတစ်ဖြစ်သတိထားရမှာကအမှန်တရားဖတ်ရက်တည်ပြီးတရားသဖြင့်ပြုရမှာဖြစ်တယ်လို့ဂိယုနာစိတ်ထားလဲတစ်ချိန်တည်းမှာရှိရမှာဖြစ်ပါတယ်ဒါကြောင့်မေတ္တာဆိုတာဂိယုနာတက်ရောက်ချင်းရှိတယ်လို့အပြစ်ကိုမနစ်သက်ပဲတရားသဖြင့်ပြုတ်ချင်းလည်းဖြစ်ပါတယ်။တနည်းအားဖြင့်အမှန်တရားဖက်ရက်တည်ပေးပြီးတော့မှဂိယုနာစိတ်နဲ့လှုပ်ဆောင်နေရတဲ့သဘောပါပဲ။ဥပမာဘုရားသခင်ကအပြစ်ရှိတဲ့သူတွေကိုဖြောက်မတ်စွာတရားစီရင်မယ်။ဒါပေမဲ့လူကိုဂိယုနာမေတ္တာထားလို့တားတော်ယေရှုကိုပေးဆက်စေခဲ့ပြီးကားတိုင်းပေါ်မှာတရားသဖြင့်စီရင်ခဲ့တာဖြစ်တယ်ဟာလေလုယာ။ဒါကြောင့်ယနေ့ကျွန်တော်တို့ဖျားသခင်ရဲ့ဂိူနာကြောင့်အပြစ်စီရင်ခြင်းကနေလွတ်မြဲလွတ်နေတာဖြစ်ပါတယ်ဖျားသခင်ကိုကျေးဇူးတင်ပါတယ်ဆိုတော့ဖျားသခင်နှစ်သက်တော့အရာတရားသဖြင့်ပြုခြင်းဂိူနာကိုနှစ်သက်ခြင်းပြီးရင်နောက်ဆုံးတစ်ချက်ကိုအတူတူကဆင်ခြင်ရအောင်နောက်ဆုံးတစ်ချက်ဟာနှိမ်ချခြင်းဖြင့်ကျင့်နေခြင်းပဲဖြစ်ပါတယ်ဆိုတော့တရားသဖြင့်ပြုပြီးပြီဂိူနာလည်းအပြည့်အဝရှိတဲ့ယုံကြည်သူဖျားသားသမီးတွေမှာအပြစ်များလာတတ်တာကမာနထောင်လွားလာတတ်ခြင်းပါငါကဒီလိုလှုပ်နေပြီဒီလောက်လှုပ်နေပြီအပြင်ပန်းကြော်စောခြင်းမျက်နာရချင်းကြပြီးထောင်လွားလာတတ်ပါတယ်ဒါကြောင့်ယုံကြည်သူတွေမှာနောက်ဆုံးအရေးကြီးရှိတဲ့လာကစိတ်နှိမ်ချခြင်းနဲ့ဖျားစကားကိုလက်တွေ့ကျင့်ဆောင်ခြင်းပါပဲဘယ်လိုလှုပ်ပြီးစိတ်နှိမ်ချခြင်းရနိုင်မလဲစိတ်နှိမ်ချစေဖို့ရန်အတွက်ဖယားသခင်ရဲ့နှုတ်ကပတ်တော်ကိုအမြဲစင်ချင်နှလုံးသွင်းရမှာဖြစ်ပါတယ်။လက်တွေ့အတ္တမှာဖယားသခင်ရဲ့တမာကျင်းစာနှုတ်ကပတ်တော်ကိုဖတ်ပြီးလက်တွေ့အတ္တမှာကျင့်ဆောင်ဖို့လိုအပ်ပါတယ်။ဖယားစကားနှလုံးသွင်းမိလေတိုင်းစိတ်ကပိုနှိမ်ချလာလေပါပဲ။နှလုံးမသွင်းမိပဲခေါင်းထဲထည့်ပြီးအသိပညာလောက်တာထားခဲ့ရင်တော့ထောင်လွှားမှုဖြစ်လာနိုင်ပါပေတယ်။ဒါကြောင့်တမာတရားကိုအမြဲနှလုံးသွင်းပြီးစိတ်နှိမ်ချစွာအသက်ရှင်တဲ့သူတွေဖြစ်ကြပါစို့ညီကိုမောင်မတို့။ဒါဟာဘုရားသခင်ကိုယ်တိုင်ပြခဲ့တဲ့ကောင်းတော်လမ်းဖြစ်ပါတယ်။ဆိုတော့ချစ်တော်ညီကိုမောင်မတို့ဒီကနေ့မနေ့ဝေငှချက်လေးအဖြစ်ပါကိုသင်ခန်းစာယူရမလဲ။ဒီကနေ့ဝေငှသွားတာခေါင်းစဉ်လေးကတော့အကောင်းဆုံးပေးဖို့အလိုတော်ကိုတည်ပါဆိုပြီးမှဝေငှသွားတာဖြစ်တဲ့ကျွန်တော်အချက်၃ချက်နဲ့ဝင်ငါသွားတာဖြစ်တယ်ပထမအဦးဆုံးတရားသဖြင့်ပြုရမယ်ဂိူနာကိုနှစ်တက်ရမယ်နှိမ်ချခြင်းနဲ့ကျင့်ဆောင်နေရမယ်ဆိုပြီးမှအထူးသဖြင့်အချက်၃ချက်ကိုဝင်ငါသွားပါတယ်ဒီကနေ့ဝင်ငါချက်အဖြစ်ယနေ့ဘုရားသခင်တင့်ကိုဖြစ်စေခြင်းနဲ့အရာကိုတင်အလေးထားနေပြီလားဆိုတာကိုခွန်အားယူရမှာဖြစ်ပါတယ်ဒို့မဟုတ်ကုတဘောနဲ့ဒါလှုပ်ဆောင်နေပြီဒါဘုရားကြိုက်ပါလိမ့်မယ်လို့ခံယူလှုပ်ဆောင်နေသေးသလားယနေ့ဝေငါချက်လေးအဖြစ်ဘုရားသခင်တင့်အပေါ်မှာစကားပြောပါစေ။ဒီကနေ့မနေ့ဝေငါချက်ကိုဤမြလောက်နဲ့ပဲရည်နာခွင့်ပြုပါ။နားထောင်သူရောက်စီတိုင်းပေါ်မှာဘုရားသခင်စတဲ့တဲ့ဘုကောင်းကြီးပေးပါစေ။အာမင်။